အလုံးမဲမင်္ဂလာပါရှင်ကျမတို့ရဲ့ နေဦးတော်လည်ရေးဆိုတဲ့သတင်းဆောင်မှာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီမိုကရေစီအစိုးရထံကအာဏာသိမ်းခဲ့တဲ့စစ်ကောင်စီဟာထိခိုက်ဆုံးရှုံးမှုတွေကိုတနေ့တခြားပုံမှုကြုံတွေ့နေရပြီးကျေပြန့်လာနေတဲ့တော်လည်ရေးလှုပ်ရှားမှုတွေကိုဖြုတ်ခွဲဖို့အတွက်တိုင်းသားလက်နက်ကိုင်တွေကိုအထူးခွင့်ရီးပေးပြီးစီယုံနေတယ်လို့သတင်းရပါတယ်။စစ်ကောင်စီပို့ချုပ်တွေနဲ့သူတို့ဩဇာခံနိုင်ငံရေးပ
ပြီးမယ်လို့ပြောဆိုပြီးအပြင်းထန်နေနိုင်နေရလို့တိုင်းနာကောင်ဆောင်တွေနဲ့အန်ယူဂျီအတိုင်းဝိုင်းကပြောပါတယ်။ဥပမာအဖြစ်ရှန်တိုင်းသားလက်နက်ကင်ကောင်ဆောင်တွေကိုချမ်းမြေမာနယ်ခြားဒေသတွေမှာလူလာစားနေထိုင်နေခွင့်ပေးထားတယ်လို့စစ်ကောင်စီတပ်ဖွဲ့တွေကနေမီဆုံရှုံမှုနဲ့တိုက်ပွဲကြဆုံမှုတွေတနေ့တခြားပုံမှုများပြလာနေတယ်။ကင်ပြည်နယ်မှာဆိုရင်လည်းသူတို့လူကြလူဆောင်ပဲကင်တိုင်းနာကောင
ဒီတော့တွင်မှာနိုင်ငံတော်အတိုင်းအမြန်ဘုဂူတော်အောင်ဆန်းစုကြည်ကိုပြည်တဲ့အနေငယ်ရှော့ပေါ်ပြီးကြောင်းစစ်ကောင်စီကအကူလာတရနေမှာဂျင်ညာခဲ့ပါတယ်။လက်ရှိနေဦးတော်လည်းမှာထထဲဝင်ပါဝင်နေတဲ့ကင်တော်လည်းကောင်ဆောင်တူဦးဖြစ်သူဘုရုံမမန်ကစစ်ကောင်စီကသူတို့အာဏာတည်မြဲရေးအတွင်းနိလန်ဖောင်းစုံကိုတုံနေရဖြစ်တယ်လို့ပြောပါတယ်။ ထောင်ဆန်းစုကြည်ကပြည်အကူမထောက်ခံမှုအန်ယူဂျီကိုမထောက်ခံမှုလည်းနဲ့ကန်တော်လိုင်းကိုအာမပေးဘူးစသဖြင့်နှုတ်အရာရောပေါ်လစီအရာရောထွက်လာအောင်ညှိနှိုင်းလို့ရမယ်ဆိုရင်တော့ထောင်ဆန်းစုကြည်ကိုလူကောင်လွတ်နိုင်ပါတယ်။တစ်ဖက်မှာလည်းစီကောင်စီကအန်ယူဂျီကိုရောစီအာပီအက်နဲ့ပြည်အကူရောအမုတ်ကျိမဲ့ပြူဟာကိုတော့သူတို့ဆက်ပြီးစုကိုင်းပါပဲ။တစ်ချိန်တည်းမှာပဲတိုင်းနာလက်နဲ့ကန်တော်
ဒီအချိန်ခါမှာဒေါ်အောင်ဆန်းစုကြည်အနေနဲ့ကတော့တိုင်းနာအဖွဲ့ရဲ့ပေါ်မှာကနှွေဦးတော်လိုင်ရဲ့ပေါ်မှာကိုဒီအချိန်ခါမှာဒေါ်အောင်ဆန်းစုကြည်အနေနဲ့ကတော့တိုင်းနာအဖွဲ့ရဲ့ပေါ်မှာကနှွေဦးတော်လိုင်ရဲ့ပေါ်မှာကိုဆီယနာရှင်စနစ်ထိမုံရဲ့အတွက်တော်လိုင်ရဲ့ဘက်ကပဲရက်တီနေမယ်လို့ကျွန်တော်မြင်တယ်လို့ပြောပါတယ်။ဝိုင်းရခိုင်တိုင်းသားနိုင်ငံရေးသမားတူဦးဖြစ်တဲ့လွတ်တော်ကိုစလေဟောင်းဦးဖေးတန်းကလည်းဆီယနာရှင်ရဲ့အကြံစီကအောင်မြင်စရာမရှိပါဘူးလို့သုံးသပ်ပါတယ်။ပြည့်ရတွင်နဲ့တ
Amano, tu perele, machaipu, democracy led to machaipu, a tika, a lulupio niraga, tolang in asui. China in asui jama, apiota, lunira pite, tegelo, petrepi mesubi, tuna gale dame soino, tina rigo, malaja panepo, pere, queen, ne papa bono, petali, ne to be me bono, bio, go by ocho queen, yadalunet lupi tame, a now democracy in asurigo, ne nilu nine kama, tina rigo pianpido, yangwaga le la mama. Tabuga, general Diana Regal and no Ginibi, Mayomubo, Democracy in Azuriga, my pepinine, Siana Shisnegaro, Paluma, my pepinamu, Shanduga Yendube, Diana Riga Pepe da Dami de Lupio Bari, Bumuda, Perre County, Ogota, Comitungaro, Duke Musura, Anna Shinri, Sazunimia, Swachi don't care any Babelu, we by Mari, Palube, Duke Murishi, Kunu Udolan Yitaniaga, Senator Kugo, a shake home, Pianai Mutite, a suya diago, Pubin Pianai Suram Hotobu, a good Tonsan Sujigo, Piran Shore Lotam Yogaro, Sio Suga Loni Jam Yubabe, Tonsan Sujigo, Duru Mulu Yabu, Palule Suro, Dean, a town the Sene, a town the Sejama, to Onsan Sujine, Ludune, Nanganya, Titimimit Sesan and Kerry Boma, Taha, Duru Dre, Imadan Yiji Surago, Duru Dire, Tonsan Sujiku Rine, Tisi Osu Aluja, Dumulona Lumapira, Senorugaro, Tonsan Sujigo, Lupe di Pise, Lumapi di Pise, Genoru Yak Kisinigo, Yang Lena Yedredo, Senoru Dolan in Azurigaro, Bubambi, Samia Domabe, Luru Gansan to Onsan Sujiha, Luru Dolan Yigo, Pipe Mam Hobu Suraguro, Genoru, Lilinet Yone Lupiovari, and Lucy Mutani Suyap Yoy Suguin Shidu, Uni Pola Gule, Sikansi Agensigo, Durum Suyin Bulalu, Arafika Mikevari.
အဲ့ဒီချင်းနဲ့တော်လိုင်းအင်အားစုတွေတစုတလုံးနဲ့ညီညွတ်သွားမှာကိုသူတို့အစိုးရရင်ဆုံးမယ်ဒါကြောင့်သူကတော့သူခွဲမှာပဲဒါပေမဲ့ကျွန်တော်တို့ကတော့ဒီတိုင်းသားအစုဖော်တဲ့အကုန်လုံးနှိပါနဲ့တွေ့တယ်တွေ့တဲ့အခါမှာတချို့တွေဆိုရင်တော်လိုင်းကြီးမှာထဲထဲဝင်ဝင်စီရေးအရာရောနိုင်ငံကြီးအရာရောပူပေါင်းဆောင်ရွက်နေတာတွေလည်းအများကြီးရှိနေပြီတချို့တွေဆိုရင်လည်းအများပြည်သူတည်အောင်ထုတ်ပြလို့မရပါ
ဒီမိုကရေစီကောင်စီရဲ့သွေးခွဲမှုကိုအခုချိန်မှာစိုးရိမ်မှုမရှိဘူးလို့ပြောပါတယ်။စစ်ကောင်စီကတော့အန်ယူဂျီနဲ့တခြားတော်လှန်ရေးအဖွဲ့တွေကိုအကြမ်းဖက်အဖွဲ့စီတွေစုပူသူတွေအဖြစ်အစဉ်တစိုက်ဆွဆွဲပြောဆိုခဲ့ပါတယ်။သူတို့အနေနဲ့နှွေဦးတော်လှန်ရေးကိုဖြိုခွဲဖို့အတွက်တိုင်းသားတော်လှန်ရေးအဖွဲ့တွေကိုမလုံပေးစီယုံနေတဲ့ဆိုတဲ့အခုလိုပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့စစ်
Justice for Mimaga down Surezure Jayago Tempia Pita Bame, Yamasi Wailongan Utesa Abawin, Sikansigo, Jorana Campaign, Crony the Tirigo, Yu Pibo, Justice for Mima Apweka, Singapore Suyago down Sulai Bari, Tu Osu Gomini, Okata Utesa, MCM, Gomini Okata U Online U, International Gateway Gomini Okata, Unai Tu Anuha, Singapore Siwailongan Kunyago Dompubi, Mimasa Dago, Topa Pinello, Justice for Mima Apweya down Sujama Popia Tabari, ສະເລນະດ້ວຍສິກອງຊີເລຈອງຕົງຕັກຂາຍາມາອະຕົງປິວແດຍຫາຍອັນໄຊປາຍນີ້ໂກສິງກະປູກາຫນີຕັດສິນທົ່ວປູປິນີດາລູແລສໍບາດີອຸດີຊານະອຸນາຊູອາຫາສິງກະປູນາຍງານມານີທັນຊາແລລູແລຈັດສະຕິບໍມີມາກະພໍພ્યા ຖ້າບາດີສິງກະປູສຸຍາກະລໍຕຸລຸສີການີ້ມີມານາຍງົງໂກແລະແນຕິນປູຣາມະຊີບູລໍຍິນຊູຖ້າບາດີຈັດສະຕິບໍມີມາອພໍຍແຍທົ່ວປຽນຊິມາລໍສິວາຍະກົມມະນີຕຽຕົງເຊຊິຄູກາສິກອງຊີໂ
ဒီမိုကရေစီလဲသူမကြိုက်ဘူးဒီမိုကရေစီလဲသူမကြိုက်ဘူးအဓိကအလိုလိုမျိုးတွေမှာပူပေါင်းပါဝင်လာပဲလို့ချက်စစ်တေပေါ်မြေမှာကတတိပေးထားပါတယ်ချက်စစ်တေပေါ်မြေမှာအဖွဲ့ဟာစီကောင်စီရဲ့လူခွင့်ရေးချူဖောက်မှုတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့အဖွဲ့ပဲဖြစ်ပါတယ်အခုနောက်ဆုံးတင်ပြသွားမယ့်အကြောင်းအရာကစီကောင်စီဘက်မှာရည်တည်ချက်မပြောင်းလဲဘူးလို့အမေရိကန်ပြောတဲ့ဆိုတဲ့အကြောင
ဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ဖို့နဲ့ ခန်းစားခဲ့ရသူတွေအတွက်တရားမျှတမှုရဖို့ဆရာတွေကိုအမေရိကန်ကတောင်းဆိုထားတယ်လို့သူကဆိုပါတယ်။စစ်ကောင်စီဘက်မှအမေရိကန်ပြည်ထောင်စုရဲ့သဘောထားပြောင်းလဲစေခြင်းရင်သူတို့ဘက်ကလှုပ်ရှားရှိတာတွေအရင်လှုပ်ဖို့လိုပါမယ်လို့မသူမီလာကပြောပါတယ်။စစ်ကောင်စီကအာဏာသိမ်းတက်တန်ထပ်တိုးလိုက်တဲ့အပေါ်မှာအမေရိကန်ပြည်ထောင်စုအနေနဲ့အထူးစိုးရိမ်ပြီးတက်တန်ထပ်တိုးလိုက်တဲ့အတွက်အကြမ်းဖက်မှုတွေ
ဒီနေ့ကတော့ဒီမှာပဲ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 ဒီန